technician ပုံစံများအားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ကျွန်တော်အခု technician YouTube channel subscriber တောင်းပြီးသားအတွက်ကြောင့်ကျွန်တော်ရဲ့ဒီ channel လေးကို subscribe လုပ်ထားတဲ့သူအားလုံးကိုကျေးဇူးတင်တဲ့ subscriber 10,000 thank you ဗီဒီယိုလေးဖြစ်ပါတယ်ကျွန်တော်ရဲ့အခုဒီ technician YouTube channel လေးတက်တန်းကတော့တနည်းပြောမှာဖြစ်ပါတယ်အခုကျွန်တော်အခု video ရိုက်နေရာဩဂတ်10ရက်နေ့ဆိုတော့ August 9ရက်နေ့ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ technician channel တနည်းပြောမှာဖြစ်ပါတယ်ကျွန်တော်အရင်နှစ် August 9ရက်နေ့ 2017 တုန်းကဒီကျွန်တော်ရဲ့ပထမဆုံး video ဖြစ်တဲ့ MacBook Pro 2017 review လေးကို ခုဒီ August 5th 2018 မှာကျွန်တော်ရဲ့ဒီ YouTube channel ပဲမဟုတ်ဘဲနဲ့ကျွန်တော်ရဲ့ဒီ Facebook channel လည်းတနည်းပြမှာဖြစ်ပါတယ်။ဒီညမှာကျွန်တော်ကိုကျွန်တော် message ရလို့ရှိရင်ကျွန်တော်ကိုသိရပါ။အားလုံးလက်မှတ်တွေ့လို့ရှိရင်ကျွန်တော်ကိုနှုတ်ဆက်နိုင်ပါတယ်။ကျွန်တော်အခုလက်ရှိမှာ Bachelor of Engineering Electrical ကိုနေရာနိုင်ငံမှာဆရာောက်သင်ကြားနေပါတယ်။အခုကျွန်တော်ဟောလီဒေးနေနဲ့ဒီမြန်မာနိုင်ငံကိုဖြစ်တာတောင်းနေရဖြစ်ပါတယ်။ Technician ဒီထောင်ဘုံကိုပြောရလို့ရှိရင်ဒီ Tech နီးပညာနဲ့ပတ်သက်တဲ့အကြောင်းအရာ product review တွေ၊ချားနိုင်ငံတွေမှာဘယ်လိုနီးပညာတွေထွန်းကားနေတယ်လဲဆိုတာကိုပြည်တွင်းပြည်ပမှာနေထိုင်နေကြတဲ့မြန်မာပြည်သူပြည်သားတွေသိရှိနားနေဖို့အတွက်ကြောင့်ကျွန်တော်အခုလို video လေးတွေကိုကြိုးစားပြီးလုပ်ပေးနေရဖြစ်ပါတယ်။ဒါပေမဲ့အခုလို Technician Channel အများကြီးသလိုလိုလိုကူဖြစ်လာကြတာမဟုတ်ပါဘူး။ကျွန်တော် Engineering School ကမြတ်ပြလာတဲ့ Lab တွေ, Assignment တွေ, Quiz တွေ, Exam တွေ တစ်ဖက် ကျွန်တော်ဒီ part time လောက်ကတစ်ဖက် HR တွေကနေပြီးတော့ရတဲ့အချိန်မှာကျွန်တော်ကြိုးစားပြီးတော့ဒီဘက်ကို video လုပ်ပေးနေရဖြစ်ပါတယ်။ကျွန်တော်ရဲ့အခုဒီ Technician က video အားလုံးကိုကျွန်တော်ကိုယ်တိုင်ရိုက်ကူးကျွန်တော်ကိုယ်တိုင် edit ကျွန်တော်ကိုယ်တိုင်အသံသွင်းကျွန်တော်ကိုယ်တိုင် script ပေးရေးကျွန်တော်ကိုယ်တိုင်ဒီ design logo တွေဆွဲပြီးတော့ကြောက်ထဲပဲ အခုချိန်ထိလုပ်နေရဖြစ်ပါတယ်။အခုရပိုင်းကတော့ကျွန်တော်ဒီရန်ကုန်ပြောင်းနေပြီးတော့အခြားစီးပွားရေးကိစ္စတွေနဲ့အတူဒေးစီစီအနားယူခြင်းတို့ဗီဒီယိုထင်တာတွေကျင်းနေရဖြစ်ပါတယ်။အခုဒီ August လထဲမှာတော့ဆေးလုပ်ရှားစရာတင်ဆက်မှုတွေနဲ့အတူဗီဒီယိုသစ်တွေကိုဆက်လက်စောင့်မျှော်ကြည့်ကြပါအောင်နော်။အခုဒီ Technician Channel ကို subscribe မလုပ်ရသေးသူများအခု subscribe လုပ်ထားပေးပြီးတော့ကျွန်တော်နောက်လာမယ့် video တွေကိုဆက်လက်ကြည့်ရှုအားပေးကြပါအောင်ခင်ဗျာ။ကြည့်ရှုအားပေးတဲ့အတွက်ချူးကျေးဇူးတင်ပြီးနောက် video လေးမှာကျွန်တော်တို့ပြန်လည်ဆွေးနွေးကြပါအောင်။